Hallelujah. Hallelujah. Today, Yadi Udu Chini ga Lu ni ne chi me solution no. Longwa Chia jang la chen zia. Ma kaung do chini phit bi me. Today phya thakin go chit do jang phya thakin myan na ro go thau shu bi do phya win nai mwe lyo yin ne ဒီနေ့မိသားဖွဲ့ဖို့အတွက်ရောက်ရှိလာတဲ့ရောက်ရှိတိုင်းပေါ်မှာဖျားခင်တာပြေကောင်းကြီးပေးပါစေ။ဟာလေလုယာ။ခုကျွန်တော်ခဏလေးအပရီရှိတ်လုပ်ချင်တာကနော်ပရိဇန်ဝါရှစ်ကိုလည်းကျွန်တော်လက်ခုပ်တီးဂုံပြုရအောင်။နောက်တစ်ဖက်ခုကလည်းဒီနေ့မှာကျွန်တော်တို့ပထမဆုံးပိုင်လော့နေနေပေါ့နော်ကျွန်တော်တို့အာရှာစစ်စတမ်ကိုလည်းကျွန်တော်စနေပြီပေါ့နော်။ဆိုတော့ဒီနေ့အာရှာလုပ်တဲ့လူတွေနဲ့ပရိ
ตะเกเบ้วันตาเด้บาเลยสอเราติ้นดอกก็ตะพี้ๆเนี่ยพยาคินเนี่ยลำปัดชินปูส่งชินจองทีนี้สาบิตุตะลาเด้ทีนี้เราเสียงอย่างสวยรู้ชินสักช่อยอกเราสิเด้เนาะเราอเสคันพูดด้วยอาชาลุพูดด้วยทีนี้เราเสียงไปทาลูกฤทธิ์สิเด้สอเราคู่ล้อล้อเสียดีตะลาเราเราอสันเล่บ่เนาะเลุจิอู้แม่ ลูกจีนเนี่ยจันโอฟีดแบ็กเลยดีสู้ยินเนี่ยจันโอดีลากงเนี่ยขาดใจแต่เขาอาชาเต็นเนี่ยจันโอเปลี่ยนลูกปีมาพี่เด้สรุปไอ้มาสักแค่ชิ้นเนี่ยลูกเรียกอะไรซีนเปลี่ยนลาไปลูกยาเลยจันโอตีเช้าบ่เนาะจันโอลูกปีมาอัปเดตอาชาเต็นนั่นเลยจันโอมีลูกตัวผู้ตัวซีซันสิบบาทเลยลูกเลยทีนี้เปลี่ยนชิ้นเนี่ยแต่แกลูกพยายามที่จะนั่งเงินออกมาแต่ต้องตีนี้ป่าวเช่นเนี่ยสูรุ่งเช่นเลยจูซูเลยสุดาวเลยแต่พักการนี้เลยจันโอเปลี่
ပေးရလေးနဲ့ကျွန်တော်စပြီးတော့မှခွန်အားပေးခြင်းတလဲဆိုလို့ရှိရင်ဒီနေ့ကိုယ်ွယ်ချင်းအရာလေးကိုကျွန်တော်တို့ပြန်လဲပြီးတော့မှဆင်ခြင်ဖို့အတွက်ကျွန်တော်တို့ပြန်လဲတုံးသက်ဖို့အတွက်အချိန်ယူရှင်ပါတယ်လို့ဒီနေ့ကျွန်တော်တို့ဓမ္မဟောင်းကျမ်းကိုကျွန်တော်တို့ပြန်လေ့လာကြည့်တဲ့အခါမှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ဘုရားသခင်ကိုကိုယ်ွယ်တဲ့အခါမှာဒီနေ့လို့ကျွန်တော်တို့က
လူမျိုးဖြစ်မှသာလဲဖះကိုကျွန်တော်တို့ကိုးကွယ်လို့ရတယ်အမေအဲ့ဒီအဲ့ဒါပေမဲ့ဖះကိုကိုးကွယ်လိုက်လူတွေတော့ရှိပေမဲ့တကယ်လို့ဖះရဲ့မျက်မှောက်တော်ထဲကိုတိုးဝင်လာခြင်းလဲဆိုလို့ရှိရင်တော့နံပါတ်1ဂျူးလူမျိုးဖြစ်မှရမယ်နံပါတ်2ကယောက်ျားဖြစ်မှရမယ်ဟုတ်ပြီနော်ယောက်ျားဖြစ်မှပဲရတယ်မျိုးသမီးတွေဖះကိုကိုးကွယ်တဲ့ခါမှာတော်တော်လေးကျွန်တော်ခက်ခဲပါတယ်ယောက်ျားဖြစ်ုံတင်เนาะကျွန်တော်တို့ယောက်ျားဖြစ်ုံတင်မရပါဘူးယောက်ျားဖြစ်ပြီးသွားရုံမကောက်ကိုလက်အင်ကအားလုံးပြည့်စုံတဲ့ယောက်ျားဖြစ်ရမယ်အဲ့ဒီယောက်ျားဖြစ်ုံမကောက်ဘူးเนาะလေဝိလူမျိုးဖြစ်ရမယ်ဆိုတော့ဒီနေ့ဖခင်ရဲ့မျက်မှောက်တော်ထဲကိုတိုးဝင်မယ်ဆိုလို့ရှင်ဓမ္မဟောင်းကျမ်းမှာတော့အစင့်ကျွန်တော်တို့အများကြီးတွားတာတွေ့ရတယ်ဒါပေမဲ့ဒီနေ့ခေတ်မှာတော့ဒီနေ့ယေရှုခရစ်တော်ကကျွန်တော်တို့လဝါကားတိုင်းမှာအသေးခံခြင်းကြောင့်ဒီနေ့ဖခင်ကိုကျွန်တော်ကိုးကွယ်ခြင်းကအစင့်သွားစရာမလိုတော့ဘဲနဲ့မျက်မှောက်တော်ထဲကိုတန်းပြီးကြတော့မှာကျွန်တော်တို့ကိုးကွယ်ခွင့်ရတာဖြစ်တယ်ဟာလေလုယာကျွန်တော်ဒီဂျမ်ဘာဘေစတာဒီမှာလည်းကျွန်တော်ပြောပြဘူးပါတယ်ဝေငှဘူးပါတယ်နော်အရင်တော့ဆိုဖခင်မျက်မှောက်တော်ကိုတိုးဝင်ဖို့အတွက်ယေဘရဟိမင်းဖြစ်တယောက်တည်းပဲကိုးကွယ်လို့ရတယ်ဒါတော့မှတစ်နှစ်တစ်ခါသူတို့ဝင်ပြီးတော့မှနော်ဗိမာန်တော်ထဲအတန်ရှင်းဆုံးတန်ရှင်းဆုံးဌာနမှာတွားပြီးတော့မှအသွေးသွင်းတဲ့အခါမှာပဲကျွန်တော်တွားခွင့်ရတယ်။ဒါပေမဲ့ဒီနေ့ယေရှုခရစ်တော်ရဲ့အသေးခံခြင်းကြောင့်လဝါကားတွေမှာအသေးခံခြင်းကြောင့်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ဒီနေ့ဖခင်ခင်နဲ့ကျွန်တော်တို့ကြားမှာရှိတဲ့အရာတွေအားလုံးကိုကြော်လွှားပြီးဒီနေ့ကျွန်တော်မျက်လုံးလေးတစ်ချက်မှိတ်လိုက်တာနဲ့ကျွန်တော်မျက်လုံးမှိတ်ပြီးဖခင်ခင်လို့អော်လိုက်တာနဲ့ခုနပြောတဲ့တန်ရှင်းဆုံးသောဌာနတော်ကိုကျွန်တော်ရောက်သွားတာဖြစ်တယ်။ဟာလေလုယာ။အရင်တော့ကဖခင်မျက်မှောက်တော်ဆိုတာကတဲတော်ဓမ္မဟောင်းကျမ်းမှာဆိုရင်ဘုရားရဲ့မျက်မှောက်တော်ဆိုတာတဲတော်ထဲမှာပဲရှိတယ်။အဲ့ဒီတဲတော်ထဲမှာတောင်မှအသက်ရှင်ဆုံးဌာနတော်မှာပဲရှိတယ်။ဆိုတော့အဲ့တော့ကိုတစ်နှစ်မှာတစ်ခါပဲယေဘရဟိမင်းကနော်ဣသေလလူမျိုးကိုစားနော်သွားပြီးတော့မှဘုရားရှိခိုးပြည့်ဖြည့်ရာရစ်ကိုပူဇော်ခွင့်ရတယ်။ဒါမဲ့ဒီနေ့ယေရှုခရစ်တော်လဝါကားတိုင်းမှာအသေးခံပြီးတဲ့အခါမှာတော့နော်ကလကာဗိမာန်တော်ထဲကကလကာဘာဖြစ်လဲ?အထက်ဆုံးကနေအောက်ဆုံးတိုင်အောင်ကွဲသွားတယ်။အဓိပ္ပာယ်ကပါလေဒီနေ့ကျွန်တော်တို့မျက်လုံးလေးမှိတ်ပြီးတော့ဖះကိုကိုးကွယ်လိုက်တာနဲ့အဖဖះလို့ခေါ်လိုက်တာနဲ့ခေါင်းကပြောတဲ့အတန်ရှင်ဆုံးဌာနကိုကျွန်တော်တို့တိုးဝင်ခွင့်ရသွားတာဖြစ်တယ်။ Praise the Lord.
แล้วเดี๋ยวนี้พระยาธิคินเนี่ยมาเอาดอกแท้มาตู้วินชินสระอิมมัตตัมมะตัมโบชิได้อย่าဖြစ်ပါတယ်ဒီနေ့သာယေရှုခရစ်တော်မလာသေးဘူးဆိုရင်เนาะကျွန်တော်တို့အနည်းဆုံးဒေါ်လာ9000လောက်တော့ကုန်မယ်เนาะတစ်နှစ်တစ်ခါလောက်တပတ်တိုင်းဖရာเจ้าဘိမှန်တော်သွားမယ်ဆိုရင်เนาะယေရုရှလင်ကိုသွားပြီးဖရာရှိခိုးမယ်ဆိုရင်เนาะဒါမဲ့ဒီနေ့ကျွန်တော်တို့ကမျက်လုံးလေးတစ်ခါမိတ်တာနဲ့เนาะဒေါ်လာ9000လောက်
င်းကြောင့်ဒီနေ့ဘုရားသခင်နဲ့ကျွန်တော်တို့ကြားထဲမှာအင်မတန်မှခတ်ပါတယ်တန့်ရှင်းတဲ့ဘုရားအရင်မှာတိုးဝင်မှုခတ်တဲ့ဘုရားခင်စီမှာဒီနေ့ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဟာလွတ်လပ်စွာเนาะကျွန်တော်တို့ဆရာပီတာစကားပြောမယ်ဆိုတော့တကားမရှိဒါမရှိเนาะကျွန်တော်တို့တွားပြီးတော့မှဘုရားခင်မျက်မှောက်တော်ထဲမှာတိုးဝင်ခွင့်ရတယ်ဒါဟာတိတ်ကိုတန်ဖိုးရှိတဲ့အရာဖြစ်တယ်ဟာလေလုယာဒါကြောင့်ဘုရားသခင်မျက်မှောက်တော်ထဲမှာကျွန်တော်တို့တိုးဝင်ခြင်းဆိုတာအမြဲတမ်းအရေးကြီးတယ်ဘုရားသခင်၌ကိုးကွယ်ခြင်းဆိုတာအရင်အရေးကြီးတယ်ဒါပေမဲ့ဒီနေ့ကျွန်တော်ကဘုရားသခင်ရဲ့မျက်မှောက်တော်ကိုတိုးဝင်လာတဲ့အခါမှာပြင်ဆင်ရမယ့်အရာ၅ခုကျွန်တော်ဒီနေ့ဝေငှချင်ပါတယ်နော်ပြင်ဆင်ရမယ့်အရာလေး၅ခုဝေငှချင်တယ်။ဘာလို့လဲဆိုတော့ဒီလောက်တခါသေးကြကျွန်တော်တို့ကဘုရားသခင်မျက်မှောက်တော်ကအရန်ကိုလွယ်ကူသွားတဲ့အခါမှာတခါကျကျွန်တော်တို့ကတန်ဖိုးမဲ့သွားတယ်။တန်ဖိုးမထားတော့ဘူး။ဒါကြောင့်မို့ဒီနေ့ကျွန်တော်တို့ဘုရားခင်မျက်မှောက်တော်ထဲကိုတိုးဝင်တဲ့အခါမှာလိုအပ်တဲ့အရာလေးတွေကိုကျွန်တော်အနေနဲ့ဝေငှသွားမယ်။မဝေငှခင်မှာတိမောသေခန်းကြီး1ခန်းကြီး6တိတိခန်းကြီး6ငွေ9နဲ့6ကိုကျွန်တော်ဖတ်ပြချင်ပါတယ်။တိမောသေဩဝါဒစာပထမဆုံးခန်းကြီး6အငယ်9နဲ့6ကိုကျွန်တော်ဖတ်ပြချင်ပါတယ်လို့ဖျားဝဲ၌မွေလျော်ခြင်းသည်အကျိုးစီးပွားဖြစ်သည်ဟုသူတို့သည်စိတ်ထင်ကြ၏ထိုတို့သောသူတို့ကိုရှောင်လောရောင်ရဲသောစိတ်ပါလက်ထာဝရဖျား၌မွေလျော်ခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်၏ဒီနေ့ကျွန်တော်တို့ဖျားသခင်ရဲ့ဝတ်မှာမွေလျော်ခြင်းအမေနော်ဒါကကျွန်တော်ပြောတဲ့ငါးချက်မသွားခင်လေးမှာကျွန်တော်အနေငယ် introduction ပေးချင်တာတချို့ကဖခင်ကြောင်းလာကြတယ်တချို့ကဖခင်ကြောင်းမှာအလှူငွေထဲကြတယ်တချို့ကဖခင်ကြောင်းမှာပါဝင်ကြတယ်တချို့ကဖခင်သခင်ရဲ့နိုင်ငံတော်ထဲမှာတတောင့်တနေကနေဆိုပြီးတော့ပါဝင်ကြတာအရင်ကောင်းပါတယ်ဒါပေမဲ့တချို့ကပြောဆိုတော့ကောင်းကြီးပြန်ရဖို့ဆိုတဲ့မျှော်လင့်ချက်နဲ့ပါဝင်တဲ့လူတွေရှိတယ်ဒီမှာပြောထားတယ်ရှင်ပေတရုကတိမောသေကိုပြောထားတယ်နော်ဖျားဝင်းနိုင်မွေလျော်ခြင်းသည်အကျိုးစီးပွားဖြစ်လိမ့်မယ်လို့တချို့သူကစိတ်ထင်ကြတယ်ဖျားသခင်ရဲ့မွေလျော်ဖျားဝင်းနိုင်မွေလျော်တဲ့ဖျားကိုကိုးကွယ်ခြင်းဖျားသခင်ကိုလာတဲ့เนาะတိုးဝင်ခြင်းကကျွန်တော်ကအကျိုးစီးပွားဖြစ်ဖို့မျှော်လင့်နေလို့ရှိတယ်ကျွန်တော်မြန်မာနိုင်ငံမှာရှိကျွန်တော်ဖျားเจ้าမှာဆိုလို့ရှိရင်ဗုဒ္ဓဘာသာကနေပြောင်းလဲလာတဲ့ညီကိုတွေတချို့ရှိတယ်သူတို့ရောက်လာတယ်ပြောင်းလဲပြီးတလားလောက်နေတော့ဖျားเจ้าကိုခက်တီတီပဲလာအရင်ထုတ်ပေးပါတဲ့ဟဲ့ဘာအရင်လဲပေါ့နော်ဈေးရောက်မလို့တဲ့ငါးသိန်းလောက်လို့တဲ့ဖះเจ้าကအရင်ထုတ်ပေးပါဟောရေကျွန်တော်တို့ကတော့ဟောရေနေချင်းနေခံပြီးပြီဟောယေရှုခရစ်တော်လည်းလက်ခံပြီးပြီဆိုတော့ဟောသူတို့တွေဘာပဲပြောပြောပေါ့နော်ယုံကြည်ခြင်းမှာတည်မြဲလာမလားလို့ကြည့်တာတလားလောက်လဲကြာရောလေးပတ်လောက်လဲပြည်လာပါလဲဖះเจ้าကအရင်လာတောင်းတယ်သူတို့ခရစ်ယာန်ထဲဝင်တာဘာအတွက်ဝင်တာလဲအကျိုးစီးပွားရဖို့เออดีบาตาแท้ဝင်เนี่ยဆိုရင်တော့ငါတို့ကိုဈေးဖို့ထုတ်ပေးมาပဲထင်တာရှိတယ်အဲ့လိုပြောလို့အကုန်လုံးပြောတာမဟုတ်ဘူးเนาะကျွန်တော်တို့တွေ့ကြုံခဲ့တချို့လူတွေကိုပြောပြတယ်သူလည်းမသိချာဘူးလေသူတော့ဩဈေးဖို့ရမယ်ဆိုတော့အေးငါးသိန်းအရင်ရမယ်ဆိုတော့နဲလာပေါ့ရေတစ်ချက်ငုတ်လိုက်တာဘာခက်လို့လဲပေါ့เนาะဟာယုံကြည်လားယုံကြည်ပါတယ်ဇောဆိုတော့ရေလေးတစ်ခွငုတ်လိုက်ပြီးသွားတယ်ဆိုတော့တချို့အသင်းတော်အแทမှာလဲတချို့လူတွေကဖះကိုကိုကွယ်မယ်ဖះเจ้าမတက်ဘူးဖះเจ้าမပြတ်ဘူးအစီအစဉ်တွေမှာပါဝင်မယ်ဟာလို့တဲ့တခါကျရင်ဖះကိုဘုံတော့အတွက်အစီခံတာကောင်းပေမဲ့တခါတလေကြာရင်ကျွန်တော်တို့ကဖះသခင်စီကနေကောင်းကြီးလိုချင်လို့ဆိုတော့စိတ်တတ်နဲ့ဖះရဲ့နိုင်ငံတော်ဖះရဲ့မျက်မှောက်တော်ကိုတိုးဝင်နေဆိုရင်တော့အဲ့ဒီလူမျိုးဟာရှောင်ဖို့လိုတယ်နားလည်နိုင်ဖို့ဖះရှင်ကောင်းကြီးပေးပါစေဒါပေမဲ့အောက်မှာဆက်ပြောထားတယ်ရောင်ရဲသောစိတ်ပါလျက်ဖျားဝင်းနိုင်မွေလျော်ခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်ပေ၏အဲ့လိုပြောလို့ဘုရားသခင်ကဖျားဝင်းမှာမွေလျော်ပြီးဖျားကိုချစ်တော်သူကိုကောင်းချီးမပေးဘူးလို့ပြောလားမပြောပြန်ဘူးဒါကြောင့်ဒီနေ့ကျွန်တော်ဖျားဝင်းနိုင်မွေလျော်ခြင်းဖျားနဲ့ကိုးကွယ်ခြင်းဆိုတာကောင်းချီးလိုခြင်းလို့လောက်တာမျိုးမဟုတ်ဘဲနဲ့ဖျားကိုချစ်တဲ့စိတ်နဲ့လုပ်ရင်ကောင်းချီးဖြစ်တယ် Praise the Lord ဒါပေမဲ့
ကောင်းကြီးလို့ကျွန်တော်ဆိုတဲ့စိတ်နဲ့လုပ်ရင်ကောင်းကြီးမှာဖြစ်ဘူး။ဒါမှမဟုတ်ဒီနေ့ကျွန်တော်ပြောပြချင်တာကကျွန်တော်ရဲ့အတ္တတာထဲမှာဖရာဝိနိုင်မွေ့လျော်တဲ့အခါမှာဖရာမျက်မှောက်တော်ထဲကိုတိုးဝင်တဲ့အခါဖရာသခင်ရဲ့နိုင်ငံတော်အတွက်ပါဝင်တဲ့အခါမှာကျွန်တော်တို့အကျိုးစီးပွားတစ်ခုခုကိုမျှော်လင့်တော်စိတ်နဲ့ပါမယ်ဆိုရင်တော့ဒီနေ့ကောင်းကြီးမှာဖြစ်ပါဘူး။ဒါပ
ော်ဘာဖြစ်ပြန်တာလဲကြီးစွာသောအကျိုးမှန်တယ်ဟာလေလုယာဒါမှမဟုတ်ဒီနေ့ကျွန်တော်တို့ဖခင်ကိုချစ်တော်စိတ်နဲ့အသင်းတော်မှာပါဝင်ရအောင်ဖခင်ကိုချစ်တော်စိတ်နဲ့ပေးဆက်ရအောင်ဖခင်ကိုချစ်တော်စိတ်နဲ့အစေခံရအောင်ဟာလေလုယာဒါကြောင့်မို့ဒီနေ့ကျွန်တော်ကနော်ဖခင်ရဲ့မျက်မှောက်တော်ကိုလာတဲ့အခါဖခင်ရဲ့မျက်မှောက်တော်ထဲကိုဝင်တဲ့အခါမှာကျွန်တော်တို့စိတ်ထားမှန်ဖို့အရင်ရည်ကြီးတယ်ဒါကြောင့်မို့တစ်ခါတလေကြိုက်လေဖခင်မှာအရင်ပါဝင်တဲ့ဆက်ကတ်တဲ့ကောင်းကြီးမဖြစ်တဲ့လူတွေအများကြီးပဲနော်နောက်ဆုံးကုန်ကုန်ပြောမယ်ကျွန်တော်ပြောတဲ့စကားရရင်လည်းခွင့်လွှတ်ပါတချို့အမှုတော်ဆောင်ပင်လင်သူတို့တတ်တာမှာကောင်းကြီးမရှိဘူးဘာလို့လဲဖခင်ကိုချစ်တော်စိတ်နဲ့အမှုတော်ဆောင်တာမဟုတ်ဘူးဘယ်စပွန်ဆာရမလဲဘယ်ကနေဘလို့ရမလဲလူထင်ကြီးခံရတယ်ဆိုတော့တချို့ဖျားပေါ်မှာထက်ဖျားကိုချစ်သောစိတ်နဲ့အမှုတော်ဆောင်တာထက်တွင်เนาะကျွန်တော်ဘာမှပြရစကားနဲ့ဆိုတော့တွင်ရှာရင်လို့အမှုတော်ဆောင်တာတွေတွေ့ရတယ်ဒါကြောင့်မို့ဒီနေ့ကျွန်တော်တို့အားပေးခြင်းနဲ့တင်တူတင်သားတွေယုံကြည်သူတွေဒီနေ့ဖျားရဲ့မျက်မှောက်တော်အထက်ကိုလာတဲ့အခါဖယားသခင်ကိုကိုးကွယ်တဲ့အခါမှာဖယားသခင်ကိုကျွန်တော်တို့ဝတ်ပြုတဲ့အခါမှာဖယားသခင်ရဲ့မိတ္တာဓာဖွဲ့တဲ့အခါမှာဖယားသခင်နဲ့ကျွန်တော်ယဉ်ကျေးကျွမ်းဝင်မှုလုပ်တဲ့အခါမှာအကျိုးလိုလိုညောင်ရည်သွန်းသောအပြုမှုမျိုးမဖြစ်ဖို့ရန်ရည်ကြီးတယ်။အာမင်။ဒီစကားတော့ဗမာစကားဆိုတော့နည်းနည်းလေးတော့တချို့နားရှုပ်သွားလိမ့်မယ်နော်။ကျိုးလိုလိုညောင်ရည်သွန်းတယ်။နော်ကျွန်တော်မြန်မာပြည်စကုံဖြစ်တယ်အဲ့ဒါဗုဒ္ဓဘာသာယဉ်ကျေးမှုကိုလုပ်တယ်နော်ဆိုတော့ညောင်ရည်လောင်းရင်ကောင်းကြီးဖြစ်တော့နော်ညောင်ရည်လောင်းရင်ညောင်ပင်ရည်လောင်းရတဲ့အကျိုးကြောင့်ဘဝမှာနော်လိုတရရတယ်အေးချမ်းတယ်ဆိုတာရှိတယ်ဆိုတော့ဘာလို့ညောင်ပင်မှာရည်သွားလောင်းလဲသူ့အကျိုးရချင်လို့ဆိုတော့ဒီနေ့တခါကျရင်ဖခင်သခင်စီမှာပါဝင်တဲ့ခါမှာကျွန်တော်တို့ကအကျိုးလိုချင်လို့ပါဝင်တဲ့ခါမှာကျွန်တော်ရဲ့အတ္တတာမှာနော်ထင်သလောက်ကောင်းကြီးမဖြစ်လာဘူးကျွန်တော်မျော်လင့်ထားတယ်လို့မဖြစ်လာတဲ့ဟာကိုတော့ဘလို့လဲကျွန်တော်ဒီလောက်စေခံတာပဲဟာဒီလောက်ကျွန်တော်ဆူတောင်းတာပဲဟာကျွန်တော်ဒီလောက်ထိလောက်တာပဲဟာအသင်းတော်မှာကျွန်တော်ဒီလောက်ပါဝင်တာပဲအာကိုတော့မို့တော့အထဲမှာဒီလောက်ပါဝင်တာပဲဘာဖြစ်လို့မဖြစ်လာလဲဒီနေ့ကျွန်တော်တို့ရဲ့အတ္တတာဖယားရဲ့ဘုံတော်ထင်ရှားဖို့အတွက်ဖယားကိုချစ်တော်စိတ်နဲ့အစေခံတာထက်ဖယားသခင်စီကနေငါဘာကောင်းကြီးပြန်ရမလဲဆိုတော့စိတ်နဲ့ပါဝင်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်ဖယားရဲ့မျက်မှောက်တော်ထဲမှာအချိန်ချင်းတိုးဝင်ကြတယ်ဖျားရဲ့မျက်မှောက်တော်ထဲမှာအချိန်ချင်းကိုးကွယ်ကြတယ်။ဖျားရဲ့မျက်မှောက်တော်ထဲမှာအချိန်ချင်းစက္ကပ်ကြပေမဲ့အတ္တတာမှာမထူးခြားလာခြင်းဟာကျွန်တော်ရဲ့နှလုံးသားမမှန်ခြင်းကြောင့်ဖြစ်တယ်။နားလည်နိုင်ဖို့ဖျားရှင်ကောင်းကြီးပေးပါစေ။ဆိုတော့ဒီနေ့ဖျားသခင်ရဲ့မျက်မှောက်တော်ထဲမှာလာတဲ့အခါမှာပြင်ဆင်ရမယ့်အချက်၅ချက်ကိုကျွန်တော်အနေနဲ့ပြောပြခြင်းတယ်။ဆိုတော့နံပါတ်၁တစ်ချက်ကဘာပြောပြခြင်းလဲဆိုတော့ယောဟန်ခန်းကြီး၈အငယ်၁ကနေ၁၁နော်ရှင်ယောဟန်ခရစ်ဝင်ခန်းကြီးရှင်အငယ်1ကနေ17ထိဖြစ်တယ်ဒါတော့အားလုံးသိတဲ့အတိုင်းဖြစ်တယ်ကျွန်တော်မဖတ်တော့ဘူးအိမ်မှာခွန်အားယူစရာရှိအချိန်ရလို့ဖတ်ချင်တယ်ဆိုလို့ရှင်လည်းဖတ်ဖို့အတွက်ကျွန်တော်ကြမ်းကိုညွှန်ပေးတာဖြစ်တယ်ရှင်ယောဟန်ခရစ်ဝင်ခန်းကြီးရှင်အငယ်17ထဲမှာဘာပြောသွားလဲဘာအကြောင်းတွေ့ရလဲဆိုတော့နော်ဒီနေ့ယေရှုခရစ်တော်ကတရားဟောနေတဲ့ချိန်မှာလူတစုကအမျိုးသမီးတစ်ယောက်ကိုခေါ်လာတယ်ဒီမျိုးသမီးဟာပြစ်မှားတဲ့အမျိုးသမီးဖြစ်တယ်ဒီမျိုးသမီးဟာပြစ်မှားသောအမျိုးသမီးဖြစ်နေ။ဘုရားယေရှုခရစ်တော်ရဲ့မျက်မှောက်တော်ကိုလာကြတယ်သူတို့ကအပြစ်ရှိသောအမျိုးသမီးကိုယူလာတယ်။ယူလာပြီးကိုတော့ပြောတယ်။ဒီနေ့ဒီမျိုးသမီးကိုမလုပ်မလဲ။ဟုတ်ပြီနော်။မောရှေရဲ့ထုံတန်းစင်လာအရဆိုရင်မလုပ်ရမလဲ။ရှောက်ခဲနဲ့ပေါက်တက်ရမှာ။ဆိုတော့ယေရှုခရစ်တော်ကမလုပ်နေလဲ။မြေကြီးပေါ်မှာလက်ကလေးနဲ့ရေးနေတယ်။နောက်ဆုံးယေရှုကပြောလဲ။အပြစ်မရှိတဲ့သူတွေအရင်စပေါက်ပါအရင်လေးနဲ့တင်တာဒီနေ့ဖခင်ရဲ့မျက်မှောက်တော်ကိုသူတို့ဘု து ခေါ်လာလဲအပြစ်ရှိသောအမျိုးသမီးမှားယွင်းသောအမျိုးသမီးကိုခေါ်လာတယ်
Nayan Dom Yonami, you call Abi Payashi, my call Abi Yeshu Krito, Bullo Malay. Yeshua Baham Bio. Yangi. Now, so along a pure karma, Yeshua to call me Pambio Lane. A Pimashi do do. Gene Saba. Elishima Babiole. At that chi do do one a yen sabi do, Kelumi Chabi Tatwajani. အမျိုးသမီးကိုရောယေရှုခရစ်ဘာပြောလဲနောက်တစ်ခါမပြစ်မှန်းနဲ့ဒီနေ့တစ်ခါတလေကြာကျွန်တော်တို့ကဖခင်ကမျက်မှောက်တော့ဖခင်ကိုကိုးကွယ်တဲ့ခါဖခင်နဲ့မိသားဖွဲ့တဲ့ခါမှာကျွန်တော်တို့ကလေကျွန်တော်ဖခင်ကြီးစီမှာအရှိကိုအရှိတိုင်းကျွန်တော်ရဲ့အသက်တာနဲ့ဖခင်ကိုတိုးဝင်တာထက်ကိုရောသူကိုရောဟိုလူကိုရောဟိုလူဆိုတဲ့သူများရဲ့အပြစ်တွေကိုကျွန်တော်တို့က ยูสฮองล่ะบาลุตูเหมียวอเป็ดกูอะยังละญูโทชินน่ะแหละตูเหมียวอเป็ดจี้ดาวโพ่ทุบปีกูเยอเป็ดกูเต้อ๋องลุชินน่ะนี่หลูเรยสิทธิ์แต่กะทีนี้ตูเหมียวกูบาพิโลอเป็ดอะยังพอชินน่ะแหละสรุปกูอเป็ดเน้จ้องพอเปียพะยาทะคินชื่อมาอเป็ดจี้ดาเนี่ยอเป็ดเต้ดาอะตุตุเว้ยอเป็ดตาหาอเป็ดตาเว้ยเข้าไปเนาะ อเป็ดเต้ดาเนี่ยอเป็ดจี้ดาพระยาชื่อมาอเป็ดหาอเป็ดตาเว้ยลาพี่တော့มาตู่จี้เนี่ยงาเต้เนี่ยงาก็ปูพี่เน้เนี่ยตูก็ปูพี่ซိုးเลยสรุปไม่ใช่ผู้พระยาชื่อมาอเป็ดตาอเป็ดตาเว้ยพระยาก็คว้นลุปี้ตาแล้วคว้นลุปี้ตาだแม้ทีนี้จนเราก็บาผิดเลยจนเราก็ตูมะอเป็ดกูอเมยได้อยู่ซ้อมล่ะตะชั่ว psychologic ตะมาเนี่ยบาပြောเลยสรุปอะเต็งอะยังตกแต่หลูฤาก็แหละอม้าๆๆลุกแต่หลู Balule, throw a bow, punch and look to me at the Yamia Pure. The nation already at that time, I let the cardinal giant. Payamia Moudo, Gulara, Gurojano, a pitaba, Bibili. Piachi pitaba, Quello pitaba, Payaga thing will not come out of a sinner, she pitaba. I met Genoa Payagu, do we lare kama? Bayulale? Do me a big go, you lie. သူများကိုအပြစ်ပြောဖို့ယူလာတယ်ဟိုလူဒီလူဆိုတော့သူများအပြစ်ကိုယူပြီးဖျားစီကိုလာတယ်မိတ်ဆွေဖျားသခင်ရဲ့သဘောထားတော့ရှင်းရှင်းလေးပါအပြစ်မရှိတော့သူပါလဲစပီကဲနဲ့ပေါက်ပါဒီကျမ်းပိုက်ကိုတချို့ကလည်းအမျိုးမျိုးပေါ့နော်ဖျားသခင်ရဲ့ဒါဖာရိရှဲတွေရဲ့ထောင်ချက်ကိုပညာရှိရှိပြောသွားတာဆိုတာတချို့လည်းပြောပေမဲ့ကျွန်တော်ဒီနေ့မှာတရားဟောဖို့ပြင်ဆင်တဲ့ခါမှာဒီစကားလုံးနဲ့နှလုံးသားထ
ကျွန်တော်အဲ့လောက်မဆိုးပါဘူးကိုရောဆိုတော့အရင်ဖြောက်ချက်ပေးခြင်းတယ်ဘုရားသခင်ကနှလုံးသားအแทးထိမြင်တော့ဘုရားဖြစ်တယ်အာမင်ကျွန်တော်တို့ရဲ့ဘာစိတ်ဖြစ်နေတယ်လဲဆိုတာအကုန်လုံးမြင်ရတယ်ဘုရားဖြစ်တယ်ဘုရားရှိမှာတွားပြီးဟိုလူပစ္စည်းရဲ့ဒီလူပစ္စည်းမလုပ်ပါနဲ့ဒီနေ့ဘုရားရှိမှာအားလုံးကအပြစ်သားတွေပဲဖြစ်တယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့တွားဖို့ကဘုရားရှိမှာ ကိုယ့်ရဲ့ယောသားတော်နှလုံးသားနဲ့ကိုယ့်ရဲ့တံယောသားတဲ့နှလုံးသားနဲ့ဖျားစီမှာချင်းကပ်ဖို့ပဲဖြစ်တယ်ကျွန်တော်တို့သူများအပြစ်တွေရှောက်ပြီးပြောဖို့မဟုတ်ဘူးဒီနေ့ကိုယ့်ရဲ့နှလုံးသားအမှန်နဲ့ဖျားရှိမှာတိုးဝင်ပါခွာပေးခြင်းနဲ့နံပါတ်၁ချက်နေပဲနံပါတ်၂ချက်လုကာခန်းကြီး၁၉အငယ်၁၀မှာ လူကာခန်းကြီး၁၉အငယ်၁၀မှာဘာတွေ့ရလဲဆိုတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းเนาะလူကာခန်းကြီး၁၉အငယ်အငယ်ခန်းကြီး၁၉အငယ်၁ကနေ၁၀မှာဘာတွေ့ရလဲဆိုတော့ဇက်ကဲအကြောင်းတွေ့ရတယ်အခွန်ခံဇက်ကဲလေးအကြောင်းတွေ့ရတယ်အခွန်ခံဇက်ကဲကအရက်ပူတယ်သူကเนาะဘယ်လိုခေါ်မလဲလူပူလေးဖြစ်တယ်ဒါပေမဲ့သူကငွေရတတ်တော်သူဖြစ်တယ်ပြောချင်တာဘာလို့လဲဆိုတော့ယောမရှင်ဘီရင်တွေကကဲတိုင်
ကိုလူပိုင်းစားဒီလူပိုင်းစားပြီးပြီးသူတို့အိတ်ထောင်ထဲထည့်ဆိုတော့ဂျူးလူမျိုးတွေအနေနဲ့အခွန်ခံတွေကိုဘယ်လိုမြင်တယ်လဲဆိုတော့အသားထဲကလောက်ထွက်တယ်ကိုလူမျိုးကိုဂုတ်သွေးဆုပ်တယ်တားမုန်းတယ်ခွန်ခံဆိုသူတို့အယံမုန်းတာဖြစ်တယ်ဒါပေမဲ့ဇကင်းလေးခမရယေရှုခရစ်တော်အကြောင်းကြားတဲ့ခါမှာသူလဲအပြစ်သားဆိုတာသူ့ကိုသူသိတယ်သူဖျားသခင်မျက်မှောက်တော်သူတိုးဝင်ခြင်းတယ်
Tu biasa kan sih gua lahir macam tu kau tu. Apa dia taman tipi macam tu le? Matu ye tu ye ni luna kaji de. Pecah no, no. Cina macam bebu, alam tu dia dah. Ya gak bu ni. Bu ni dekat macam tu macam mami ya lor. Nausong. Tiap orang tapan pe mau lihat tapi lor. Yesus tu a. Nyosha de. Oh Yesus sura. Alu luba lah. Akuan kan ni gua cipta pea. Biar zari gua cipta pea. Apa dia tari gua cipta pea. Oh luna ni gua jamah si dia pea bala. Belum yo bale. ทุกคำนี้มีเช่นพยายามยันนาเรื่องตู้มาผู้เชี่ยวชาญอันนี้เนาะแต่เมื่อตอนพันปีมาเลยแต่ไปเยซูก็ตู้พี่อ๋อไปแม่ตู้มีอันนี้เลยเยซูอ่ะใส่ใส่จิตตู้สิยาวละทีนี้ไม่เอ็มอ่ะนาเดมเองยังวันตาเลยตู้โลลูกอ่ะพี่ตาของเยซูรักขันเลยอันนี้เยซูเนี่ยเดี๋ยวเราสนับสนุนเอ็มอันนี้เนี่ยสาเร่ต้าเดเยซูก็ตู้ก็พี่อ๋อไปเลยคำ ตัวนั่งลงตากับโยเพ่มาแต่พี่ลาบีน่าสงตัวมาเชี่ยพี่ซีเรกูอ๋ออารมณ์เสียได้หรือเปลี่ยนเวงอะไรตัวบาบิโอเลยน่าขาอารมณ์ลงมีเลซ่าเปลี่ยนยอมไหมดิฉันเราพยายามที่จะมีมาดอเทกูลาเรคามาดิเนสักเกลิลูฉันเราอภิษฎาบาสุราตีบีจอมาลาบาปีโลชินฉันเราก็ นองด้านเนี่ยสายตัวอาจจะงูเจ็บผู้รู้เลยเห็นไหมแล้วมันเนี่ยใช่ก็นองด้านเนี่ยสายตัวจริงๆผู้รู้เลยที่เด็กขาดเจ้าจุนรุกับพยายามที่จะมีมาดูกูแลเลยอย่างฟีพี่จ่ายอิโมชันอลอย่างขันซาจ่ายอ๋อมีอีกจ่ายปีปีด้วยจุนรุกแต่งงานจริงเดียวเปียบเปียบผู้เลยตัวไอ้มาตัวดอลลี่โน้ตามูสุดแล้วตัวอะไรตัวดอลลี่บลูคอมเลยไม่คุ้นทุกเสียพี่ละ จนเอาตัวอะไรจนเอาแต่งงานเช่นพี่นี่หรอตัวเราไม่รู้สัมผัสนะไม่ตัวที่ตาหอดเทปไปเชียร์ตาสุดหรอตัวอะไรลูชิลูเข็มปอดเราเนาะมันเอาตัวเย่ฮะในปัตตาบิโตเช่จนเราเงี้ยลิกเดียวเปล่านะส่วนตอนนี้เราตัวเราพี่สั่งไทยเนี่ยจอยเอ้ามาเด็กโน้ตามุสุราบาลเลยจนเราเลยไอ้ตัวสกาวจ้าเลยค่ะมาจนเราเลยโน้ตามุสุราบุจนเราเลยมีคนทุกเสียพี่ละโน้ตามุสุราบาลเลยงั้นเราก็เลยพยายามมาเนี่ยปัสตาที่หอดเราเงี้ยยังคว้ายังเงี้ยชิทวิตติกงั้
ဖျားမျက်မှောက်တော်မှာမျက်ရည်မျက်ခွတ်တွေနဲ့နှစ်ချီတွေနဲ့နော်ဖျားရှင်မဟုတ်ကိုရောဂျေဆုတင်နေဩကိုရောခွတ်လွတ်ပါအကြီးကျယ်ဆုတောင်းဆက်ကပ်ပြီးတော့ရှင်မလုံးလဲပြီးသွားရောဖျားကြောင့်လဲဆာဗစ်လဲပြီးရောဟဲ့အားလားအားတယ်ဘယ်သွားမှာမက်ကလပ်သွားမှာဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဖျားမျက်မှောက်တော်နဲ့တွေ့ချင်းဆိုတာလဲသိရေးကြည့်တယ်နောင်တနဲ့ဆိုင်တော့အကျင့်ကျင့်ဖို့လို့ Amen. Amen. Ayat tamari, seri tamari, muisim. Payaya miamau do kanzare, payaya the guru guru tru kanzare, payaya the kenya acau tru ti tuare kama. Tobi bing shurabu, lem chiro. Naundane sign do acing tru chin. Dini jono ruwa balu le. Kanalau sakalai. Payaya jau bawa besi de, pian lu lai. Babu. Dini jono ruwa atat da tema, kuna piore. Yau ye do sei balu. ဖယားဝဲမှာမွေ့လို့ချင်းကကြီးစွာသောအကျိုးမှန်နေဆိုတာကဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဖယားရဲ့မျက်မှောက်တော်ထဲကိုဝင်ယုံမဲ့ဝင်တာမဟုတ်ဘူးသူများကိုအပြစ်ပြောတာပဲမဟုတ်ဘူးကိုယ့်ရဲ့အသက်တာထဲမှာနောင်တနဲ့ဆိုင်သောအကျင့်ကိုကျွန်တော်ကျင့်ဖို့လိုတယ်ပရိသတ်လောဇကေးပြောင်းသွားတယ်လုံးဝဘာလို့လဲယေရှုရဲ့မျက်မှောက်တော်ယေရှုရဲ့နှုတ်ကပတ်တော်ယေရှုနဲ့သူနှစ်ဖူးတွေ့ဒု
บาจ่องเลยสิมันเนาะหนองดาหนองดาเนี่ยสั่นเนาะอึ่งอึ่งขึ้นไปเลยเห็นมั้ยคาแจจนเราอ่ะดิเท้งท้าเราหนองดาลุถิ่นจ้ะเนาะอ่องท้าเราหนองดาลุถิ่นจ้ะเอ้าอ่องท้าเราไปဖြစ်တယ်งาตะคาชีบีเนาะนะคาชีบีเนาะต้องคาชีบีเนาะจนเราไปจนเงงๆโรงอ่ะเปาะปะปูเนี่ย ตะเก้ตรุอยู่ว่าผิดๆเลยตะคู่ပြောไปแต่คาจนเส้นซ้ําไปยีเลยยีเช่นน่ะตาสึกสู่ตะสึกโตตะเนี่ยอะตีนอลูจีตะบ้าสิเนี่ยไอ้ตีนอลูจีอ่ะสึกซูตาโตไปแม้ตัวว่าโนทามุผิดแต่คามาพยาสีมาสักกะไปแล้วลงว่าสึกไม่โตรอดวูสึกไม่โตรอดพุตัวพยาสีมาสักกะเลยอ้าสึกไม่โตวูสู่ตัวสักกะเจี้ยจะตัวพยาสีมาสักกะเลยดาเนี่ยไอ้เบ้หน้ามาสิเนี่ยตะเอ็งจอ มกซูมาเตี่ยวก็ปัจจิปัจจิตาหลุดတော့มาคันနိုင်တော့เนาะဆုံးကြတော့နောက်ဆုံးမခံနိုင်တော့ရဲ့ခါမှာအဲ့ပုဆုံးမဟုတ်သူကเนาะကျွန်တော်ချင်းတောင်มาတည်တယ်ဟိုတူမီးတနတ်เนี่ยပြတ်တတ်မယ်ဆိုတနတ်ကြီးဆွဲပြီးလာဒီမျိုးသမီးငါဒီနေ့အပီးတတ်မယ်ဆိုသူလာဟာဘေးနာလူကြီးဝိုင်းတားကြတာပေါ့เนาะအာဘူးဘူးဘသူပေါ့เนาะစိတ်လျှော့ပါစိတ်လျှော့ပါဒါဖြစ်တတ်တယ်ဘာညာပြောမရဘူး งาตู้โอ้คว่ำหลอดตาคนน่ะเจ๋งสิบิเอ้าล่ะคว่ำหลอดตาหมดบาเลยคนน่ะเจ๋งอ่องท้าล่ะนอกซ้อมบาပြောแล้วสิรอเบน้ามาเสียอภัยเดียวก็ลาเฮ้ปูบดูนี่คว่ำหลอดบาเยชูคริสต์ดอคว่ำหลอดบาเยชูคริสต์ดอลาตาแล้วงาปิดตับมาเยชูเราตาปิดตับปิดเลยเปล่าที่ตู้ดอตามาอ่องไหนดอเลยสนเนาะสรเยชูเรามาลาตาเยชูแล้วปิดตับปิดมาเว้ยตู้ดอตาอย่าทุบได้หยอดตาบิ ဒီတစ်ခါကျကျွန်တော်တို့အောင့်ထားတာကိုကျွန်တော်ကပြောင်းလဲတယ်လို့ထင်ကြတယ်မဟုတ်ဘူးဇကဲလို့နောင်တနဲ့ဆိုင်တော့အကျင့်ကိုကျင့်ဖို့လိုတယ်အာမင်အာမင်နည်းနည်းများသွားလာဒါမှမဟုတ်ရှုပ်သွားလာဟုတ်ပြီနော်ဖခင်ရဲ့မျက်မှောက်တော်အแทမှာကျွန်တော်တို့ဝင်တဲ့အခါမှာကျွန်တော်ကကောင်းကြီးအတွက်ပဲမျှော်လင့်ဖို့မဟုတ်ဘူးဖခင်သခင်ရဲ့ကြီးစွာသောအကျိုးဆိုတာ ကျွန်တော်တို့အပြစ်လွှတ်ခြင်းပါတယ်အာမင်နမနဲ့ကျွန်တော်တို့ကိုနောင်တနဲ့ဆက်ဆိုင်တော့အကျင့်ကျင့်ပြီးတော့မှကောင်းကြီးခံစားဖို့ဖြစ်တယ်အဲ့လိုနောင်တနဲ့ဆိုင်တော့အကျင့်ကိုကျင့်နိုင်ဖို့အတွက်ဝိညာဉ်တော်ဖခင်ကကျွန်တော်တို့ထဲမှာပုံသွင်းပေးတယ်ပြုပြင်ပေးတယ်လမ်းပြပေးတယ်လမ်းညွန်ပြပေးတာဖြစ်တယ်ဟာလေလုယာဒါမို့ဒီနေ့ကျွန်တော်တို့ရဲ့အသက်တာထဲမှာဖခင်ရဲ့မျက်မှောက်က
နံပါတ်3ယောဟန်ခန်းကြီး7နှစ်အငယ်1ကနေ8ထဲမှာနော်ကျွန်တော်တို့ယောဟန်ခန်းကြီး7နှစ်အငယ်1ကနေ8ထဲမှာဘာကြောင့်တွေ့ရလဲဆိုလို့ရှင်ကျွန်တော်တို့မာရိရဲ့အကြောင်းတွေ့ရတယ်နော်မာရိဆိုတာယေရှုခရစ်တော်ရဲ့အမေမဟုတ်ပါဘူးအမျိုးသမီးတစ်ယောက်ပေါ့နော်ယေရှုခရစ်တော်ကမာရိဆိုတဲ့နာမည်အများကြီးရှိတယ်ဆိုတော့မာရိတစ်ယောက်မာရိဆိုတဲ့အမျိုးသမီးတစ်ယောက်ကဘာလုပ်လဲဆိုတော့ယေရှုခရစ်တော်ရဲ့ခြေထောက်မှာလာပြီးတော့မှပြည့်ဝပြီးနာဒုစိမွေးစစ်ကိုဘာလုပ်လဲသူ့ရဲ့နော်နာဒုစိမွေးစစ်တုံးယူလာပြီးယေရှုရဲ့ခြေထောက်ကိုလိမ့်ပြီးသူ့ရဲ့ဇပင်နဲ့တုတ်ပေးတယ်အဲ့ဒီစီရဲ့အမွေးဟာတဲ့အိမ်လုံးပြန့်နှံ့သွားတယ်နော်ဆိုတော့ယူဒရှာကာယုကဘာပြောလဲဆိုဟာအဲ့လောက်နှမျောစရာကောင်းတဲ့ခါကိုကွာရောင်းစားပြီးစင်းအသားကိုပေးလိုက်ရင်တော့မဟုတ်မယ်ဒီပုံပြင်လေးကတော့အလုံးသိပါတယ်ကျွန်တော်အဲ့ဒါတော့မပြောတော့ဘူးကိုကသူကိုအိမ်မှာပြန်ဖတ်ပါယောဟန်ခန်းကြီး7နှစ်အငယ်1ကနေ8ထဲမှာတွေ့ရတာဖြစ်တယ်တခါတလေကြာရင်ကျွန်တော်တို့ဘုရားသခင်ရဲ့မျက်မှောက်တော်ထဲကိုလာတဲ့ခါမှာဟုတ်ပြီကျွန်တော်ကအပြစ်နဲ့ပတ်သက်တဲ့အရာမှာလဲကျေးဇူးတော်ကြောင့်လွတ်ချင်းခွင့်ရပြီဟောဟုတ်ပြီတခါတည်းကြာရင်လည်းကျွန်တော်ရဲ့တက်တာထဲမှာလည်းခုနပြောသလိုဇက်ကဲလေးကိုခွန်အားရပြီးတော့မှကျွန်တော်တို့လည်းဒေါန်တာနဲ့ဆက်ဆိုင်တော့အစ်စ်နေကြစ်မီမှတ်မီနောက်တစ်ဆင့်ကဖယားသခင်မျက်မှောက်တော်ထဲကိုလာတဲ့ခါမှာကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုတော့ဖယားသခင်ရဲ့ထက်ဘယ်အရာကိုမှကျွန်တော်တန်ဖိုးထားဖို့မဟုတ်ဘူးအာမင်အာမင်ခါကျရင်ကျွန်တော်တို့ကကျွန်တော်ရဲ့မာနလေးတွေကိုကျွန်တော်တို့ကဖယားထက်ကျွန်တော်နည်းနည်းလေးညှင့်ထားတာရှိတယ်ကျွန်တော်တို့တခါကျရင်ကျွန်တော်ရဲ့အလုပ်ကျွန်တော်တို့ထက်ဖယားထက်နည်းနည်းလေးတင်ထားတာရှိတယ်။ခါကျရင်ကျွန်တော်တို့ကငွေကြီးမှာဖယားသခင်ထက်ငွေကြီးလေးကိုနည်းနည်းလေးတင်ထားတာရှိတယ်။မဟုတ်ဘူး
Ai ra ri a long ha khrit daw ye chwe yin ma cha tha bu phit de. Amen. Phe khrit daw law chano be ya ma a yin ma chi bu. Da ha sit man daw da be daw ye atat shin shin phit de. Sit man daw da be daw sit ha tu ye atat da the ma a mye na khrit daw ha number 1 phit de. Chano ye tan bo tha de a ya de. Chano ye lo at de a ya de. Chano ye atat da the ma Shire Ayadigo, Junoruga Jai Quebido, Juno Crypto Ye Chee Machatabo Yanji. Alo Mobusuin, Junoria at the Dam, Zatiga, Nyala, Pitta. You need the Kajan, Junoria at the Dart, Midasu Tema. Mati Matali, go yet at that Tema, go Payada Kenta, Crypto Te Uzapi Yali, she and all. To choose Midasuma, Tadami. To choose Midasuma, Weiji. The show me dasuma, a low guy. The show me dasuma, a pound a day. The show me dasuma, go yet, take car. The show go yet, that that him, I can't quit, go, take car. No, do I see. Dia aloha. Dine, Piai, Miamma, do take good lobby, so he crypto a chain, my chat. Amen. Amen. นี่จนเราก็พยาธิคินซีโกเยชูคริสต์ต่อซีโกโกกแวบโหลลาได้คาพยาเยเม็ดหมอกดอแท้โกโตဝင်ได้อาคามิ้วมาจนเราก็อกุไม่ชะทาหลุงเหงลี้เดียวก็คริสต์ต่อซีลาได้อ้ากูรอระบี้บ่เนาะก้าวเม็ดต่อเสียจนเราบาลุพูดดูเลยอ้าปิญญ์ต่อฤไลอ้างงเหงกระเดะไล่เดถ้าสมัยแม้มาชื่อเดเมอาลองโกยอมมีงานเอาไล่แค่ อ่าไอ้เราไม่ไล่เลยนี่ตะไคร้เนี่ยจนเราเนี่ยอัตตตาแท้มาพยาแท้เราอุตส่าห์ไปนี่ได้อย่างนี้ไม่ใช่ตะเนาะเปลี่ยนซ้ําเสร็จป่ะอเมนคริสต์เนี่ยเฉยยิ้มมาเราฉาทาบ่อย่างนี้จริงๆนะเลยไหนพวกพระศีกองจีไปป่ะสิ มากุคันจีงาอังเหงะ25กะนี่ตรงสัตว์เลแท้มาตุยยะเลยยากสัตว์นั้นเนี่ยลงๆต้วยตนาซ้วยนี่ดออมโยตมีเดียวဖြစ်တယ်ဒီနေ့สัตว์นั้นเนี่ยลงๆต้วยตนาซ้วยนี่ได้อมโยตมีกะตูจ้าရတယ်เยชูอ่ะนูนาတွေကိုจ้ามาစေတယ်เยชูอ่ะเปี่ยวစေတယ်เยชูอ่ะเตยတဲ့လူတော်ရှင်းပြထားမြောက်စေတယ်เยชูခရစ်တော်ကဒီဖြားနေတဲ့လူတွေဆုတောင်းတဲ့ခါမှာจ้ามาစေတယ် ฉีละเตยได้หลูจะมาเสียเนี่ยนัสโซฤโกม้าทุบเลยตูจ้าได้คํามาฮะเยชูคริสต์တော်ก็ไต่กูจี้แม่บาล่ะสุดแล้วสึกตุมาเนาะตะเก้กูพระเยชูคริสต์တော်กูตูยุ่งจี้ดังแม้เยชูคริสต์တော်จม้าล่ะสุตองไปบาหลูပြောยะอ๋องเนี่ยตุมาตะติไม่ရှိอูตุมาရှိแต่เนี่ยปิสิอาลองซี้เซ็งอาลองก็เลยซะนั้นเนี่ยต้วยตนาซ้วยได้คํามาเสียวินนี่กูไปสั่นไปดาเนี่ยไปกုံเลยไปตุบัวมวยติณีไปนอกซอตุมายุ่งจี้ชิ้นตะคู่ไปทาเลย เยชูရဲ့ဘဘွားတော်ပြောချင်တာကယေရှုရဲ့အဝတ်စလေးထိတ်ကိုထိခွင့်ရမယ်ဆိုရင်တော့သူကျမ်းပါမယ်ဆိုတဲ့ယုံကြည်ခြင်းတူမှာရှိတယ်စဉ်းစားကြည့်နော်သွေးတော်နာဆွဲနေတဲ့အမျိုးသမီးဘယ်လောက်အားနည်းနေနေလဲဒါပေမဲ့ယေရှုနောက်ကိုလိုက်နေတဲ့လူအုပ်ကြီးချားထဲမှာသူ့ခင်ဗျာတိုးရှာတယ်တိုးရှာတယ်တိုးရှာတယ်ယေရှုခရစ်တော်ရဲ့ဘဘွားတော်လေးကိုထိခွင့်ရရင်သူကျမ်းပါမယ်ဆိုတဲ့ယုံကြည်
ยาดาเนี่ยจำมาว่าเลยเยชูคริสต์ตัวอะไรเช่นยัดเลยงาโก้อเบดูโตดันนี่แต่เปโตรเนี่ยจำว่าเลยฮากูรอยดีเล่าลูเรียมยายจนเราสุดดาวใจจุ้ยขันยาเนี่ยเราเนาะเยชูคริสต์ตัวไล่เปียเนาะกาโก้เปียเนี่ยดีชูเยชูสบายไล่ลูเนี่ยลูเรียมยายจีนเอาเสียชนะลูเรียมยายจานเนี่ยมาเปโตรกาโก้เนี่ยเปียจะดาวตุกขันยาเนี่ยเด้งเนี่ยทุกขันยาตู้ผมมาเปียเนาะตุกขันยาละกว่าเนี่ยเราไม่เข้าไอ้มาเยชูอะงาโก้อเบดูโตดันนี่เปียอะไรเด็กครับเ
to the go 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 to the
balo the go to Dwarale. Yongji Chenjang Shede. Amen. Yongji Chenjang Shede. Didn't you know that the Malachin Bamyas of Payajan Tadjin Bamyas are suit down and Yin Chain Bamyas of Payana do in it? The Haja Yongji Chen of Payala. Missa Shede. Payago Yongji Chenet do in the la. Payao Yongji Chenet suit down the la. ကျမ်းစာထဲမှာတော့မုံညင်းစီလောက်ရှိရင်တောင်းကိုရွေ့ဆိုရွေ့မယ်ကျွန်တော်တို့ကမုံညင်းစီတောင်မပါလာဖြစ်နိုင်ဘူးဟောဒီမျိုးသမီးစဉ်းစားကြည့်လေသူ့ကိုယေရှုခရစ်တော်အဲ့ဒီချိန်မှာတုံနေတဲ့လူတွေနဲတာမဟုတ်ဘူးဒါမဲ့တကူးထွက်သွားတာတယောက်တည်းဒါကြောင့်ယေရှုကပြောယုံကြည်ခြင်းမရှိရင်စိတ်တော်နဲ့မတွေ့နိုင်ဒီနေ့ကျွန်တော်တို့ဘာလို့ဖို့လို့လဲဖခင်ရဲ့မျက်မှောက်တော်ထဲမှာကိုးကွယ်တ
င်းနဲ့ပါလာဖို့ရည်ရည်ကြီးတယ်။အာမင်။လူကြီးချင်းပါအေးဒီတစ်ပတ်ဆရာပီတာဘာဟောမလဲမသိဘူး။ဒီတစ်ပတ်ဆရာအဘဘာပြောမလဲမသိဘူး။အော်ဟုတ်ကဲ့ဆရာပါနေကောင်းတယ်နော်။ပြန်သွား။နှမျောစရာကြီး။နှမျောစရာကြီး။ယုံကြည်ခြင်းနဲ့လာပါပြီးလာခဲ့ပါ။ယုံကြည်ခြင်းနဲ့ဒီနေ့ဖခင်ကိုကိုးကွယ်ကြည့်ပါ။တရားဟောစရာမပြောနဲ့ prison worship ကစာတစ်ပိုက်ကလည်းတင့်ဘောက်ပြောင်းလဲသွားစေနိုင်တယ်အာမင်တဘာပတိဖတ်တဲ့နှုတ်ကပတ်တော်ကျမ်းပိုက်လေးဟာလည်းတင့်ဘောက်အတွက်အနာကရွေးချယ်စရာအဖြေဖြစ်သွားနိုင်တယ်တင့်ဦးစရာကပြောတဲ့နှုတ်ကပတ်တော်ဟာတင့်ဘောက်ကိုတုံလှုပ်စေဆိုပြီးတော့မှပြောင်းလဲသွားတဲ့အရာလည်းဖြစ်သွားနိုင်တယ်ယုံကြည်ခြင်းပဲလို့ဒီနေ့ကျွန်တော်တို့ကဆရာတရားဟောတာကောင်းတယ်မကောင်းဘူးဘာဖြစ်တယ်ဒီမှာလာထိုင်ခိုင်းတာကျွန်တော်တို့ဒီမှာလာထိုင်နေတာကတရားဟောကောင်းလားမကောင်းလားဆိုအမှတ်ပေးခိုင်းနေတာမဟုတ်ဘူးဒါကျမ်းစာကြောင်းလည်းမဟုတ်ဘူးဒီနေရာလာတာဘာအတွက်လဲယုံကြည်ခြင်းနဲ့လာဖို့ဖြစ်တယ်အာမင်အာမင်ဒီနေ့ကိုယုံကြည်ခြင်းပါလာပြန်ဆန်းစစ်ရအောင်ဘယ်နာကြခဲ့လဲအပေါဝမှာလားဖခင်ပေါဝမှာပြန်ရောက်ရှိမှလားအခုပဲအောက်ထိုင်ကုန်အောက်ပြုတ်ကျသွားသလားပြန်ဆန်းစစ်ဖို့လို့ယုံကြည်ခြင်းပါလာသလားဒီနေ့ယုံကြည်ခြင်းပါပြီးတော့ဖခင်ရဲ့မျက်မှောက်တော်တိုးဝင်ဖို့လိုတယ်နောက်ဆုံးအချက်ကတော့မဿဲခန်းကြီးလေးအငယ်တစ်ကနေ17 ठी เนาะအဲ့ဒီမှာကတော့မတွေ့ရလဲဆိုလို့ရှိရင်ယေရှုခရစ်တော်ရဲ့အစာရှောင်ခြင်းတွေ့ရတယ်မာသဲခန်းကြီး၄အငယ်၁ကနေ၁၁ထိယေရှုခရစ်တော်ရဲ့အစာရှောင်ခြင်းယေရှုခရစ်တော်အမှုတော်မဆောင်ခင်မှာယေရှုခရစ်တော်အမှုတော်ကိုမဆောင်ခင်ဆောင်ဖို့ပြင်နေတဲ့အချိန်မှာဝိညာဉ်တော်ကသူ့ကိုတောထဲမှာခေါ်ပြီးအစာရှောင်တယ်စာရှောင်တဲ့ခါမှာသူ့အနေနဲ့စာတန်ရဲ့စုံစမ်းစစ်ကြောခြင်းနှောက်ယှက်ခြင်းခံရတယ်ယေရှုခရစ်တော်စာတန်ကိုဘာနဲ့အတိုင်းယူခဲ့လဲဒီနေ့စာရန်ကိုအနိုင်ယူခဲ့တဲ့အရာအလုံးကိုပြန်ကြည့်နှုတ်ကပတ်တော်နဲ့အနိုင်ယူခဲ့တယ်။ Praise the Lord ။ဒီနေ့နှုတ်ကပတ်တော်ဟာအရင်ကြီးကြီးတယ်။ဝမ်းနည်းစရာကောင်းတာဒီနေ့ကျွန်တော်တို့မြန်မာနိုင်ငံမှာရောဒီနေ့မြန်မာအသင်းတော်တွေမှာဘာတွေ့ရလဲဆိုတော့ဟိုဆရာပြောတာဒီဆရာပြောတာမဟုတ်ဘူး။နှုတ်ကပတ်တော်ကဒီလိုပြောတယ်ဖြစ်ဖို့ရည်ကြီးတယ်။ Amen ။ဆရာတွေကခဏနေကြရင်သူတို့လည်းလူသားဖြစ်တဲ့အတွက်ဖောက်ပြန်နိုင်တယ်သူတို့လည်းလူသားဖြစ်တဲ့အတွက်ကြဆင်းနိုင်တယ်ဒါပေမဲ့မပြောင်းလဲတာကနှုတ်ကပတ်တော်ဖြစ်တယ် Praise the Lord ဒီကျွန်တော်ကနှုတ်ကပတ်တော်ကိုစာငတ်ရမယ်နှုတ်ကပတ်တော်ကိုခွန်အားယူရမယ်နှုတ်ကပတ်တော်နဲ့အသက်ရှင်ရမယ်ကျွန်တော်တို့ကနှုတ်ကပတ်တော်ထက်အပြောကောင်းတာနှုတ်ကပတ်တော်ထက်အပေါ်ကနေတရားများတာနော်စီစမ်းထားတာပြားရီစမ်းတာကိုကျွန်တော်အရင်ကြိုက်တယ်မဟုတ်ဘူးဒီနေ့ကျွန်တော်တို့ကိုအမှန်တကယ်ပြောင်းလဲစေတာနှုတ်ကပတ်တော်ဖြစ်တယ်စာရန်ကိုအနိုင်ယူနိုင်တာလဲနှုတ်ကပတ်တော်ပဲဖြစ်တယ်မိတ်ဆွေ Praise the Lord ဒီနေ့နှုတ်ကပတ်တော်ကိုများများဖတ်ရရအောင်အခုကျွန်တော်ဒီတစ်ပတ်ကကျွန်တော်ရဲ့အသင်းတော်ကိုဆူတောင်းခြင်းနဲ့ပတ်သက်ပြီးခွန်အားပေးတာနောက်ဆုံးနေ့ဖြစ်တယ်နောက်ပတ်တွေကစပြီးကျွန်တော်ကနှုတ်ကပတ်တော်ရဲ့တကူနှုတ်ကပတ်တော်ရဲ့အရေးပါပုံနှုတ်ကပတ်တော်ကိုဖတ်ရရမယ့်အကြောင်းတွေကိုကျွန်တော်နှုတ်ကပတ်တော်အကြောင်းကိုပို့ပြီးတော့နောက်တ
ဆိုတော့အဲ့ဒါအမ်ဖာဆိုက်လုပ်သွားမှာဖြစ်တယ်ဆိုတော့ဒီတလောမှာအားလုံးသိမှာပါဟုံးဆဲသွားလဲကျွန်တော်ဆူတောင်းခြင်းကြောင်းပဲဟောတယ်เนาะကျွန်တော်ဟိုဘိုင်ဘယ်စတိုင်ပေးလဲဆူတောင်းခြင်းကြောင်းပြောတယ်เนาะဟိုဘယ်လိုခေါ်မလဲ တပည့်တော်တယောက်မှာလိုအပ်တဲ့ဆုတောင်းခြင်းကိုကျွန်တော်ဒီတလမှာတော့နားတော်မှာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ပြောပြချင်တာကယေရှုခရစ်တော်ရဲ့ကျွန်တော်တို့ယုံကြည်တဲ့ယေရှုခရစ်တော်အဖြစ်ရွေးကောက်ခံထားတဲ့ကျွန်တော်ရဲ့အသက်တာထဲမှာဒီနေ့ဖခင်ကိုမျက်လုံးလေးမိတ်ပြီးကိုးကွယ်လိုက်တာနဲ့ဖခင်ရဲ့မျက်မှောက်တော်ကိုရောက်ပြီဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဒီနေ့ဖခင်ရဲ့မျက်မ
ဒီပေမဲ့ကျွန်တော်ရဲ့အတ္တတာထဲမှာဘာမှထူးမခြားလာတာတွေဖြစ်နိုင်တာတွေ့ရတယ်ဒါမဲ့အတ္တတာထဲမှာထူးခြားမှုရှိချင်နေဆိုရင်တော့ကျွန်တော်ဒီပြောတဲ့ငါးချက်ကိုဆောင်ပါအထူးသဖြင့်ဆုတောင်းတဲ့ခါမှာဆောင်ထားဖို့ရည်ရည်ကြီးတယ်ဖျားရဲ့မျက်မှောက်တော်ကိုတိုးဝင်တဲ့ခါဆုတောင်းတဲ့ခါမှာဓမ္မတဲ့သူများအပြစ်တွေမမြင်ပါနဲ့ကိုယ်အပြစ်ကိုအရင် ပေါ်ပြတောင်းပန်ပါအာမင်ကျမ်းစာထဲမှာပြောတယ်ကိုပြည့်တော်ကိုပေါ်ပြတောင်းပန်နေကျွန်တော်အရင်ဆုံးတောင်းပန်ရမှာကိုပြည့်စိတ်ထဲမှာသူ့ပြည့်ဟိုပြည့်အာဟိုလူဒီလူကျွန်တော်အဲ့ဒါတွေးနေတာမဟုတ်ဘူးဖခင်ရဲ့မျက်မှောက်တော်ထဲကိုတိုးဝင်ငါဘာကောင်းလဲငါဘာလောက်အပြစ်များလဲဆိုတော့ကိုကိုကြည့်ထားဖို့ရန်ကြီးကြည့်တယ်အာမင်ပြီးလို့ရှိရင်ဩဖခင်ခွင့်လို့ပါဆုတောင်းပြီးတော့ကြိုက်တာပြန
ဖျားရှိမှာနောင်တရပြီးပြီဆိုရင်ဖျားခင်နောင်တနဲ့ဆိုင်တဲ့အကျင့်ကိုထားပါနံပါတ်3ဖျားကိုနံပါတ်1မှာထားပါအာမင်ဖျားထက်ကျွန်တော်တို့တစ်ခါကျန်ကိုယ်တန်ဖိုးထားတဲ့အရာလေးရှိဦးထားတဲ့အရာလေးရှိတယ်မဟုတ်ဘူးဖျားကနံပါတ်1ဖြစ်ပါစေ အာမင်နံပါတ်4ဖျားဝတ်နိုင်မွေ့လျော်တယ်ဖျားကြောင်းလာတတ်တယ်ဖျားကိုဆုတောင်းတယ်ယုံကြည်ခြင်းမပိုင်ဘာမှဖြစ်လာမှာမဟုတ်ဒီနေ့ကျွန်တော်တို့ကဖျားသခင်ကျွန်မရဲ့တတ်တော်ကျမ်းမာခြင်းပေးပါယုံကြည်ခြင်းပါပြီးဆုတောင်းဖို့လိုတယ်ဘာလို့ပဲကျွန်တော်တို့အခောက်တရားဆုတောင်းယုံကြည်ခြင်းမပိုင်တာသနာပလိုပဲအထက်ထက်မှုတ်ဆိုတာပဲဖြစ်သွားတယ်ယုံကြည်ခြင်းပါပြီးဆုတောင်းဖို့လိုတယ်ယုံကြည
ပြည့်နေဖို့လိုတယ်ဒီနေ့စာရန်ကိုနိုင်နေတာကနှုတ်ကပတ်တော်ဖြစ်တယ်စာရန်ကြောက်တာလဲနှုတ်ကပတ်တော်ပဲဖြစ်တယ်ဒီနေ့နှုတ်ကပတ်တော်မရှိဘူးဆိုလို့ရှိရင်ဒီနေ့ကျွန်တော်ရဲ့အတ္တတာမှာပြန်လဲနိုင်တယ်အာဒီဆရာတရားလာဟောတဲ့ခွန်အားရတဲ့ပြောင်းလဲတဲ့ဟာလေလုယအာမင်ဒါပေမဲ့ပြောင်းလဲပြီးတာနဲ့ဘာထည့်ဖို့လိုလဲဆိုနှုတ်ကပတ်တော်များများထည့်ဖို့လိုတယ် နောက်ကဘတော်မထည့်ဘူးဆိုရင်ခရစ်ကျွန်တော်တို့ဆိုရင်မန္တလေးမှာတကြံတင်တဲ့အမြင်နဲ့လုပ်တယ်ဧပြီလဆိုတကြံတင်တဲ့လုပ်တယ်အဲ့တကြံတင်တဲ့လုပ်ပြီဆိုလို့ရှိရင်ဟာလူငယ်တွေမျက်ရည်မျက်ခွတ်နဲ့စက်ကကြတယ်အိုးတကယ်နောင်တရပြီဒီနေ့ကစပြီးတော့မှနော်ဖျားနှုတ်နဲ့မွေးလျော်တော့မယ်မေလနည်းနည်းပူလာပြီမန္တလေးကအရင်ပူလာတော့အရေလေးကစပြော်လာဂျူလိုင်လရီမိုးလေးနည်းနည်းဖြန့်လိုက်တာနဲ့
So, bro, the Jamaro, yah, you pion later, second day, and I be met. Nala, don't la, John Lala, Yawla, be a chee hong lady, Pian Paula. You are in Christmas, Nanny, Piana, Pianilla. Be New Yamata, did it be a sucker? Be the Jamma, no, General Pian Sucker, be me in a Piashima Pian Sucker. Be Nala Lauka, be in Pian Honey Paula. Dane, Dandiale, Bajole, no copato, Matere Kama, Mayatina. No go about the machine come, Makhain can I use it? Did it generate at that time? No go at all, Yan Yiji. See at the bar, you know, Piopia Bura, Yan the Bojare, to Piopia Ponta de Ayamite.
ငယ်ငယ်တော့ကအပြစ်မလောက်ခဲ့ဘူးဆိုလို့ရှိရင်အဲ့ဒီလူရဲ့တတ်တာကဘာနဲ့တူလဲဆိုစလုံးထဲမှာရှိတဲ့ညစ်ပတ်နေတဲ့စလုံးလေးနဲ့တူတယ်။သူကထွေထွေတူတူမကောင်းတာတွေကောင်းတာပြောစရာမလိုဘူး။ဒါမကောင်းတာသူအများကြီးတိထားပြီးအတွက်လက်ကလေးနဲ့ဆေးလိုက်ရုံပဲ။နော်။တုံပြီးတော့မှရေတန့်ထည့်လိုက်လို့ရတယ်။ပြောချင်တာကကျွန်တော်တို့ရဲ့နှလုံးသားတွေကဘာနဲ့တူလဲဆိုတော့ခံနေတဲ့ခွက်နဲ့
chin ton lai loe de ta ma tacho ba phet le chao o yi phet la bi chao o ji so yin ta yauk the ne daw ma nai naw no 4 5 yauk ne brush de da byet si de ne ko cha pi lo hle chin lou pi lo a bu sai ya ho chao phya ji chao saung ma shi de jai khwat ji so yin ja lo ba phet da bi le se jaw lo mya lo ba lou wa le ye mya mya the ya le a haung ne a tin ne thwat twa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  naw so a chain tan la de ka ma ye tat ni be jan khe lo dilo be chanaw ye atat ta ma le ma pyaung le khin nong ga tait ba ma pye pye ma lou de lu de ka se ya lwe de nok kwet daw le the lai pi yo da ba me ma pyaung le khin nong ga khat khe de lu de nok kwet daw a yan lu de ba so sait dat a haung wo no nok kwet daw wo chanaw lo mya mya the bi tu se jaw phu lo de ဒီနေ့ ကျွန်တော်တို့ ရဲ့ အတ္တတာ ထဲ မှာ ပြောပြ ချင် တာက ခိုင် ခန့် ချင် တယ် ကျွန်တော်တို့ တီ ကြည် ချင် တယ် ကျွန်တော်တို့ မာနက် ကို နိုင် ချင် တယ် ဆိုလို့ ရှိရင် ယုံကြည် ချင် အပြည့် နှုတ် ကပတ် တော် လည်း လိုအပ် တယ် ဒီနေ့ ခရိယန် တွေက နှုတ် ကပတ် တော် ဖတ် ဖို့ အရန် ပြင် တယ် နှုတ် ကပတ် တော် ကြက် ဖို့ အရန် ပြင် တယ် နှုတ် ကပတ် တော် နား ထောင် အောင် အရန် ကြောက် တယ် အဲ့ဒီ ခါ ကျွန်တော် စာတန် က ဆရာပါ สุตองไปบ่าวพุทธะโลสงสารชินนี่ญาณสารน่ะไต่ตองมาไต่ได้ปุ๊เนาะพู้อะล่ะไปลุกไล่ได้แลจินนี่ดิโลยายนี่บ่าลุกเลยอ้ามาไม่ใช่ดาနှုတ်ก็ปัดတော့มาปี้วาได้คามาสรอกทีนี้อาเปชินเนี่ยพระเจ้าเหม่หมอกต่อแท้ลาได้คามาตูญาอเป็ดกูอยู่มะล่ะบาเนี่ยอาเมนโกอเป็ดไปอยู่ล่ะวะโกอเป็ดกูพอพะตองบั่นมา ຍາກິນຄວັດລົດເອີແມນນໍາເນອະປິດແຍປູເອອະປິດກໍວິນຊາປິປິສອນນອງດາແນສາຍແນອຈင်းຊິນພູລູເນມັດ3ຄຣິດໍກໍນໍາເຕນຍາມາທາບາຊາຕິກໍນໍາເຕນຍາມາທາບິສອນເນາະເຈົ້າເຮົາຕັດຕາລະບໍ່ທູຊາລະນໍາເລພະຍາທະຄິນກໍຍົງຈີບາຍົງຈີຊິນແນສຸດດາ နံပါတ်5နှုတ်ကပတ်တော်နဲ့ယဉ်ကျေးကြီးထားပါဒီ5ချက်နဲ့ပြောရှင်နဲ့နောက်ဆုံးကျွန်တော်ခုနဖတ်သွားတဲ့တိတိခန်းကြီးเนาะကျွန်တော်တိတိခန်းကြီးချောက်တိတိခန်းကြီးချောက်တိတိခန်းကြီးချောက်ငယ်9နဲ့6လေးကိုတေချာဖတ်ရှင်နဲ့ကျွန်တော်နောက်ကနေလိုက်ဆိုပေးပါကျွန်တော်နောက်ကနေလိုက်ဆိုပေးပါဖျားဝဲနိုင်မွေ့လျော်ခြင်းသည် အကျိုးစီးပွားဖြစ်သည်ဟုသူတို့သည်စိတ်ထင်ကြ၏ထိုသို့သောသူတို့ကိုရှောင်လောရောက်ရဲသောစိတ်ပါလျက်ဖျားဝဲနိုင်မွေ့လျော်ခြင်းသည်ကြီးစွာသောအကျိုးစီးပွားမှန်ပါ၏ရောက်စီတိုင်းဖျားရှင်ကောင်းကြီး